တွေ့ခဲ့တဲ့ဗဟိစာကုံမှာပွဲမထုတ်ခဲ့ပေမဲ့ချစ်သူအစ်စ်လေးကိုပွဲထုတ်လာပြီးတရားဝင်ချပြလာတဲ့အောင်ရင်လင်းပရိသတ်များရှင်တရားဆောင်အောင်ရင်လင်းကတော့လှပတဲ့ရုပ်ကြီးအမိုက်စာခန္ဓာကိုစူးစမ်းကြောင်းပရိသတ်တွေကြမှာဟုတ်အရင်ကလေးကခစ်စားရေပန်းစားနေတဲ့မျက်နှာတက်လက်လက်ဖြစ်ပါတယ်မော်ဒယ်တယောက်အနေနဲ့အနုပညာလောကထဲကိုစတင်ဝင်ရောက်လာပြီးတော့လက်ရှိအချိန်ထိလဲကြော်ညာများစွာရုပ်ရှင်စကားပေါင်းများစွာကိုရိုက်ကူးပြီးတော့မြန်မာနိုင်ငံရဲ့အောင်မြင်ဆုံးမင်းသားတွေကတက်လက်ဖြစ်ပါတယ်။အောင်ရဲလင်းရဲ့အေးအေးဆေးဆေးနေတဲ့ lifestyle ကြောင့်လဲမိန်းကလေးပရိသတ်တွေရဲ့အားကြောင့်ဝန်းရံကျင်းကိုခံရသူဖြစ်ပါတယ်။အောင်ရဲလင်းကဒီကနေ့မှာတော့ရင်းနေကြည့်တဲ့ကျဲဇလန်တွဲမိတ်ဆက်ပွဲကိုတက်ရောက်ခဲ့ပြီးတော့မြန်မာနိုင်ငံရဲ့မိန်းကလေးပရိသတ်တွေရဲ့အသေးကိုခွဲလိုက်တာပဲဖြစ်ပါတယ်။အောင်ရင်လင်းကလွန်ခဲ့တဲ့လတုန်းကအင်တာဗျူးတစ်ခုမှာချစ်သူကောင်းမလေးရှိနေပြီဖြစ်တဲ့အကြောင်းကိုမီဒီယာရှေ့မှာပြောကြားခဲ့တယ်လို့သူ့ရဲ့ချစ်သူကောင်းမလေးကဘသူဆိုတာကိုတော့ပြောပြခဲ့ခြင်းမရှိခဲ့ပါဘူး။ဒီကနေ့မှာတော့အောင်ရင်လင်းကရင်းနဲ့ကြွေတဲ့ကျဲဇလန်တွဲမိတ်ဆက်ပွဲကိုချစ်သူနဲ့အတူတက်ရောက်လာခဲ့တာဖြစ်ပါတယ်။ပရိသတ်တွေလုံးဝမထင်ထားတဲ့အချိန်မှာအောင်ရင်လင်းကသူ့ရဲ့ချစ်သူကိုပရိသတ်ရှေ့ကိုတရားဝင်ချပြလာခဲ့ပြီးတော့မိတ်ဆက်လာခဲ့တာပဲဖြစ်ပါတယ်။အောင်ရင်လင်းကတွဲခဲ့တဲ့ဘေးကြီးစားကိုမှပွဲမထုတ်ခဲ့ပေမဲ့ချစ်သူအစ်စ်လေးကိုတော့ပွဲထုတ်လာပြီးတရားဝင်ချပြလာတာကြောင့်အောင်ရင်လင်းကမကြခင်လက်ထက်တော်မလားဆိုတဲ့ပြောဆိုမှုတွေရှိလာခဲ့ပါတယ်။ဝါမကျွတ်ခင်တော့ကလည်းအောင်ရင်လင်းကဝါကျွတ်ရင်လက်ထက်တော်မယ်ဆိုပြီးထုတ်ပြောခဲ့ဝူတာကြောင့်ချစ်သူကိုတရားဝင်ချပြလိုက်တာကလက်ထက်ဖို့အတွက်ဖြစ်နေမလားဆိုပြီးတော့ပရိသတ်တွေကပြောဆိုနေကြပြီပဲဖြစ်ပါတယ်။ပရိသတ်တွေလုံးဝမထင်မှတ်ထားတဲ့အချိန်မှာချစ်သူကောင်းမလေးနဲ့တူတူပွဲတက်ပြီးတော့တရားဝင်ချပြလာတဲ့အောင်ရင်လင်းတို့ဇုံတွေကိုပရိသတ်တွေအနေနဲ့သဘောတူကြပါရဲ့လားနော်။